ခင်ဝဲဝါနဲ့ပြဿနာတွေဖြစ်ခဲ့လို့စီနီယာဖြစ်သူဘောကိုလေးစားမှုမရှိဘူးဆိုပြီးတော့ဝေဖန်ခံနေရတဲ့မင်းသမီးမေမြင့်မို့စူပါဂျွန်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအခုတစ်ခေါက်မှဆိုရင်တော့မင်းသမီးခင်ဝဲဝါနဲ့မင်းသမီးမေမြင့်မို့ရဲ့ကြားထဲမှာအခက်မသိတဲ့အခြေအနေတွေရှိနေတယ်ဆိုပြီးတော့လည်းသိရပါတယ်ဒီခြေနေတွေကဆိုလို့ရှိရင်เนาะမေမြင့်မို့ကသူ့အနေနဲ့တန်းတစ်ခုရှိနေပြီဖြစ်တာကြောင့်ခင်ဝင်းဝါရဲ့ရှေ့မှာနေချင်းတလို့နေခဲ့ပြီးတော့ခင်ဝင်းဝါအနေနဲ့ကလည်းနေရာမဖယ်ပေးချင်ခဲ့ဘူးဆိုပြီးတော့လည်းတည်င်းနေကထွက်ရှိလာခဲ့တာပါဒီလိုတွေကြောင့်ပဲသူတို့နှစ်ယောက်ရဲ့ပြိုင်ဆိုင်မှုတွေကအပြင်ပိုင်းမှာတာယာချင်းနေတလို့ဖြစ်နေပေမဲ့လည်းအတွင်ပိုင်းမှာတော့တူဦးနဲ့တူဦးကြိတ်ကြိတ်ခဲခဲအနေထားတွေလည်းရှိနေပါတယ်မင်းမို့အနေနဲ့ကတော့ MRD 4ရုပ်တံဇလန်တွဲတွေကနေတဆင့်လူတိများလာခဲ့သူတူဦးဖြစ်ပြီးတော့ဗမာဆန်ရဲ့အသားရည်နဲ့ပြည်ပြောစရာမရှိတဲ့ရုပ်ရည်တွေကိုလည်းပိုင်ဆိုင်ထားပြီးတော့မနစ်ကမှပရိသတ်တွေရဲ့အားပေးမှုနဲ့ထပ်တူညီတဲ့ကယ်ဒမီစုကိုလည်းရရှိထားသူတူဦးပါဒီမှာအနေနဲ့ရုပ်ရှင်ဇလန်တွဲလောကကနေတဆင့်အမှုပညာပါရမီတွေကြောင့်မို့လို့ရုပ်ရှင်စကားအနည်းငယ်ကိုသာရိုက်ကူးပြီးတော့အကယ်ဒမီစုကြီးကိုတင်ပိုင်နိုင်ခဲ့တဲ့သူဆိုလဲမမပါဘူးခင်ဗျာဒါကြောင့်ပဲမေမြင့်မို့အနေနဲ့ပထမဦးဆုံးအကယ်ဒမီစုကြီးကိုမုံခွေဆိုတဲ့ရုပ်ရှင်စကားကြီးမှာရရှိခဲ့တာဖြစ်ပြီးတော့အဆိုပါစကားမှာဆိုလို့ရှိရင်တော့မေမြင့်မို့ကခင်ဝင်းဝါနဲ့အပြိုင်တရုပ်ဆောင်ခဲ့ရတာလည်းဖြစ်ပါတယ်အဆိုပါစကားထဲမှာခင်ဝင်းဝါအပြင်928စကားတွေပဲရိုက်တော့မယ်ဆိုတော့ရွှေထူးကလည်းပါဝင်အားဖြည့်ခဲ့ပါတယ်ဒီစကားကိုရိုက်ကူးနေစဉ်အတွင်းမှာပဲခင်ဝင်းဝါနဲ့တရုပ်ဆောင်မေမြင့်မို့တို့ဟာရုပ်ရှင်ယုံတင်ကန်နီးမှာတော့ပြဿနာဖြစ်ခဲ့ရတယ်ဆိုပြီးတော့လည်းသိရပါတယ်သူတို့နှစ်ယောက်စလုံးကအမှုပညာလောကထဲမှာမတိတ်မရောက်လာခဲ့ကြတဲ့သူများဖြစ်ကြပေမဲ့လည်းရုပ်ရှင်လောကရဲ့သဘောတဘာဝတွေကြောင့်နာမည်ရှေ့နောက်လဲလူခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်မင်းမို့ကတော့သူအနေနဲ့တန်းတစ်ခုရှိနေပြီဖြစ်တာကြောင့်ခင်ဝင်းဝါရဲ့ရှေ့မှာနေကျင်ခဲ့တယ်လို့ခင်ဝင်းဝါကလည်းနေရာမဖယ်ပေးကျင်ခဲ့ပါဘူးဒီလိုတွေကြောင့်ပဲသူတို့နှစ်ယောက်စလုံးရဲ့ပြိုင်ဆိုင်မှုတွေကအပြင်ပိုင်းမှာတာယာနေတယ်လို့ဖြစ်နေခဲ့ပေမဲ့လည်းအတွင်းပိုင်းမှာတော့တဦးနဲ့တဦးဟာကြိတ်ကြိတ်ခဲခဲတွေဖြစ်နေခဲ့ကြတာပါဒီလိုဖြစ်ခဲ့ပြီးတော့နောက်ပိုင်းမှာတော့မင်းမြင့်မို့အနေနဲ့ခင်ဝင်းဝါနဲ့လုံးဝဆက်သွယ်မလုပ်တော့တဲ့အနေအထားတွေပါရှိလာခဲ့တယ်လို့လည်းသိရပါတယ်။အချိန်ကာလတစ်ခုရောက်လာတဲ့အချိန်မှာတော့သူတို့နှစ်ယောက်စလုံးကဒါရိုက်တာမီးပွားရိုက်ကူးမဲ့မီးဆိုတဲ့ဇုံရှင်စကားကြီးမှာတဖန်ပြန်လဲတွေ့ဆုံခဲ့ကြတာလည်းဖြစ်ပါတယ်။အဆိုပါစကားကိုတော့နေဝင်းအေဂျင့်မောင်တို့နဲ့အတူရိုက်ကူးမှဖြစ်ပြီးတော့အစကခင်ဝင်းဝါနဲ့အတူမင်းမြင့်မို့ကိုတွဲဖက်ရိုက်ကူးစေခြင်းခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လည်းသူတို့နှစ်ယောက်စလုံးရဲ့အရင်ကရန်ကျွေးတွေကတစားတစားကြီးလာခဲ့ပြီးတော့ရုပ်ရှင်ရိုက်ကူးနေစဉ်မှာပဲပြဿနာတွေထပ်မံတက်ခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်။မင်းမျိုးကတော့ချူလေးလိုမျိုးနာမည်ရှေ့နောက်မှာနေရာတာကျင်ခဲ့တာဖြစ်ပြီးတော့ရှူတင်မှာဖျက်ရတဲ့အထိပြဿနာရှာခဲ့တယ်လို့လည်းသိရပါတယ်။ဒီလိုတွေကြောင့်မို့လို့ပဲခင်ဝင်းဝါအနေနဲ့အဆိုပါမီးဆိုတဲ့ဇကားကိုလက်ရှောင်တော့မလို့လုတ်ခဲ့ပြီးတဲ့အချိန်ကျမှမင်းမြမကပဲဇကားထဲမှာမပါတော့ဘူးဆိုပြီးတော့ထွက်သွားခဲ့ပါတယ်ရုပ်ရှင်ရိုက်ကူးနေစဉ်အတွင်းမှာလည်းပြဿနာဖြစ်ခဲ့တာကြောင့်မေမြမရဲ့နေရာမှာနော်ဖောအဲထားနဲ့အစားထိုးရိုက်ကူးခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ဗျဒီကိစ္စတွေဖြစ်ပြီးကလေးကမေမြမနဲ့ခင်ဝင်းဝါတို့ဟာလုံးဝဆက်သွယ်ပြုလုပ်ခြင်းမရှိတော့ဘဲနောက်ထပ်လည်းရိုက်ကူးတော့မှာမဟုတ်ကြောင်းကိုလည်းအများသိအောင်လို့ပြောပြလာခဲ့တာလည်းဖြစ်ပါတယ်မင်းမမိုရဲ့ရှေးနောက်နေရာလူမှုရေးရောက်မဲ့တချို့ကမင်းမမိုပေါ် professional မပီးသားတဲ့လူဆိုပြီးတော့လဲပြောကြသလို senior မဟုတ်သေးပဲနဲ့မန်တတ်တဲ့သူဆိုပြီးတော့လဲထောက်ပြလာခဲ့ကြပါတယ်အဲ့ဒီတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ Super Joy Media ပရိသတ်ကြီးတို့အနေနဲ့ကောအခုကိစ္စမှာမင်းမြင့်မုံနဲ့ခင်ဝင်းဝါရဲ့ကြားမှာဘသူကမှန်လဲဘသူကမှားတယ်လဲသူတို့နှစ်ဦးရဲ့ဆက်ဆံရေးအခြေအနေတွေကြားမှာဘသူကလွန်သွားတယ်လဲဆိုတာကိုပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေး comment မှာရေးပေးသွားနိုင်ပြီးတော့တစ်လက်စတည်းမှာပဲကျွန်တော်တို့ရဲ့ channel လေးအားဆိုရင်တော့ဖြစ်နာမကြီးဆယ်လီများနဲ့အမှုပညာရှင်များရဲ့တင်ကြောင်းများကိုချိန်နဲ့တပြေးညီတင်ဆက်ပေးနေတာဖြစ်ကြကြောင်းပရိသတ်ကြီးတို့အနေနဲ့ခုချိန်ထိ subscribe လုပ်ရသေးလို့ဆိုလို့ရှိရင်တော့ subscribe လုပ်ပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုမှာတော့နောက်ထပ်နာမည်ကြီးတင်ကြောင်းများနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ